အလုံးမင်္ဂလာမနေ့ခင်ဗျာဒီနေ့ပေးခြင်းတဲ့စကားလက်ဆောင်လေးကတော့ကောင်းတာမြင်တော့လဲကောင်းစိတ်မဝင်နိုင်ကြတဲ့ပုံကိုယ်တွေဟာလောကမှာကံအဆိုးဆုံးသူတွေဖြစ်တယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ပုရုษရှင်တို့ရဲ့လောကသဘာဝမှာမကောင်းတာမြင်လို့မကောင်းစိတ်ဝင်တာဟာသဘာဝဖြစ်ပါတယ်ဘဝကျင်ရဲ့မကောင်းတဲ့အပြုမူအပြောအဆိုအနေထိုင်အနိဋ္ဌာယုံစသည်အားဖြင့်ဒါတွေကိုမြင်တဲ့အခါမှာပုရုษရှင်တွေရဲ့အတွင်းတန်တန်မှာမကောင်းတဲ့စိတ်မကြည်လင်တဲ့စိတ်မအေးချမ်းတဲ့စိတ်ညစ်ညူးတဲ့စိတ်ဒါတွေကိုဖြစ်တတ်ကြတာဟာသဘာဝပဲဖြစ်ပါတယ်သို့တော်လည်းပဲပါဝင်ရှင်ရဲ့ကောင်းခြင်းဆိုခြင်းဟာမိမိရဲ့ဘဝကိုကြီးမားတဲ့ပြောင်းလဲမှုမဖြစ်စေနိုင်ဘူးမိမိရဲ့ကောင်းခြင်းဆိုခြင်းကသာလေမိမိဘဝအတွက်အဆုံးဖြတ်သာလျင်ဖြစ်တယ်လို့ဒီလိုသိပြီးတော့ထိုအတွေးကိုပယ်နိုင်မယ်ဆိုရင်ယောနိတော်မနေတိကာရဖြစ်ပြီးရင်မကောင်းတဲ့စိတ်တွေမကြည်လင်တဲ့စိတ်တွေညစ်ညူးနေတဲ့စိတ်တွေဒါတွေကိုပယ်ရှားပြီးတော့ဩလောကဆိုတာဘယ်သူမှပြုမိမိမှုပါလေလို့ဒီလိုတွေးလိုက်နိုင်မယ်ဆိုရင်ထိုပုဂ္ဂိုလ်အတွက်ကြည်လင်တဲ့စိတ်တွေပြန်ပြီးတော့ရလာပါလိမ့်မယ်အေးချမ်းတဲ့စိတ်တွေပြန်ပြီးတော့ဖြစ်လာပါလိမ့်မယ်ရင်းချမ်းမှုတွေလည်းပြန်လည်ပြီးတော့တည်ဆောက်နိုင်ပါလိမ့်မယ်။သို့တော်လည်းပဲလောကမှာထူးခြားဆန်းပြပြီးတော့အင်မတန်ကန့်ဆိုးနေတဲ့တချို့သောပုံကိုယ်တွေမှာကြတော့ဘလောက်ပဲကောင်းတာမြင်မြင်အိတ်တာမစ္စရိယတရားတွေနဲ့မကောင်းတဲ့စိတ်ဝင်ပြီးတော့မြေရန်အပြစ်တင်တယ်၊ကဲ့ရစ်တယ်၊ရှုတ်ချတယ်။ဘလောက်ပဲကောင်းတာမြင်မြင်မကောင်းတဲ့စိတ်ဝင်နေကြတဲ့ပုံကိုယ်တွေဟာအင်မတန်ကန့်ဆိုးကြတဲ့သူတွေပဲဖြစ်ပါတယ်။ဘယ်အတွက်ကြောင့်လဲဆိုတော့သူတို့အတွက်ကောင်းတဲ့အာယုံကောင်းတဲ့စိတ်ဆိုတာဖြစ်ပေါ်တဲ့အချိန်ဟာမရှိတော့တဲ့လောက်ဖြစ်ပြီးတော့ဘာလေးပဲတွေ့တွေ့ဘာလေးပဲမြင်မြင်မကောင်းတဲ့စိတ်တွေဖြစ်တယ်ကဲ့ရစ်လိုတဲ့စိတ်တွေဖြစ်တယ်ရှုတ်ချလိုတဲ့စိတ်တွေဖြစ်တယ်သူတို့အတွက်ကြောင့်အမြဲတမ်းပူလောင်တဲ့စိတ်ကြီးနဲ့မအေးချမ်းတဲ့စိတ်ကြီးနဲ့လောကကိုမကျေနပ်တဲ့စိတ်ကြီးနဲ့နေရတာဖြစ်တဲ့အတွက်ထူးလူတွေဟာလောကမှာကံဆူဆုံးသူတွေပဲဖြစ်ပါတယ်ပုရုษရှင်ဖြစ်ပေမဲ့မကောင်းတာမြင်လို့မကောင်းတဲ့စိတ်လေးဝင်တဲ့အခါယောနိတော်မနတိကာရနှလုံးသွင်းပြီးတော့ဘာပဲဖြစ်ဖြစ်လေလောကဆိုတာဖြစ်ချိန်တန်ဖြစ်တယ်ပြည့်ချိန်တန်ပြည့်သွားချမှာပဲအဲ့တော့ဘယ်သူမပြုတ်မမိမှုငါကောင်းအောင်ကြိုးစားမယ်သူတို့ကကောင်းတာမကောင်းတာထဲငါကောင်းအောင်ကြိုးစားမယ်ဆိုပြီးတော့သူမကောင်းတာမြင်လို့မကောင်းတဲ့ဝင်နေတဲ့စိတ်တွေကိုပယ်နိုင်မယ်ဆိုရင်တော့လောကမှာကံကောင်းတဲ့သူတွေဖြစ်ပြီးတော့ကောင်းတာမြင်မြင်မကောင်းတာမြင်မြင်မကောင်းတဲ့စိတ်တွေဝင်နေတဲ့ပုံကိုယ်တွေကတော့လောကမှာကံအဆိုးဆုံးသူတွေဖြစ်ကြပါတယ်သူတဲ့ကြောင့်သူမကောင်းတာမြင်ရင်မကောင်းစိတ်ဝင်တာကိုလည်းပြင်နိုင်ကြပါစီကောင်းတာမြင်မှရနေလဲကောင်းစိတ်မဝင်နိုင်မဲမကောင်းစိတ်ဝင်နေတဲ့သူတွေလည်းမဖြစ်အောင်ကြိုးစားနိုင်ကြပါစီလို့ဆုတောင်းမေတ္တာပို့သပါတယ်အားလုံးကိုစိတ်နှပြပြီးရန်ကွာချမ်းမှချမ်းသာကြပါစီအားလုံးမင်္ဂလာမနက်ခင်းပါ